အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့မိဘတွေပေါ့နော်တတိထားမယ်အချက်ကလေးတစ်ချက်ကိုကျွန်တော်ဆွေးနွေးကြည့်ချင်တယ်ကျွန်တော်တို့မိဘအများစုကကိုယ့်ရဲ့ကလေးကိုပေါ့နော်အခြားကလေးမျိုးနဲ့တွားပြီးတော့နှိုင်းယှဉ်လိုက်ခြင်းအပြင်ငါကလေးဟာမခံကျင်စိတ်ဖြစ်ပြီးတော့ကြိုးစားသွားလိမ့်မယ်ကြိုးစားလာလိမ့်မယ်ဆိုတဲ့အတွေ့အမျိုးရှိကြပါတယ်။အဲ့တော့ဘယ်လိုမျိုးဖြစ်လဲဆိုရင်ဟိုကလေးကတော့ဒီလောက်တောင်တက်နေပြီ။နင်းတငယ်ချင်းတွေကအဆင့်နေတအားကောင်းတယ်။နင်းကမကောင်းဘူး။နင်းဘာလို့သူများလို့မလုံနိုင်တာလဲ။အဲ့လိုမျိုးနှိုင်းရှင်ခြင်းအပြင်ကျွန်တော်တို့မိဘတွေရဲ့ရည်ရွယ်ချက်ကသူမခံကျင်သိတဲ့ကြိုးစားအောင်ပေါ့။ဒါပေမဲ့ psychology ကတကယ်တမ်းမှာနှိုင်းရှင်ခံရတဲ့ကလေးရဲ့တနည်းအားဖြင့်နှိုင်းရှင်ခြင်းဟာအဲ့ဒီကလေးရဲ့တိုးတက်ခြင်းစိတ်ကိုဖန်တီးမပေးနိုင်ပါဘူးဒါကကျွန်တော်တို့မိဘတွေမသိတဲ့အချက်တစ်ချက်လည်းဖြစ်ပါတယ်အဲ့လိုမျိုးသွားပြီးတော့နှိုင်းရှင်လိုက်ခြင်းအပြင်ကလေးကကိုယုံကြည်မှုကြာဆင်းတာမျိုးတွေဖြစ်သွားနိုင်ပါတယ်ကလေးတိုင်းမှာတယောက်နဲ့တယောက်ကသင်ယူနှုံးမတူညီကြဘူးအားသာချက်မတူညီကြဘူးစိတ်ဝင်စားတဲ့ပုံစံချင်းလည်းကွဲပြားကြတယ်နောက်တစ်ခုကဖွံ့ဖြိုးတိုးတက်မှုအချိန်ကလည်းတယောက်နဲ့တယောက်မတူညီကြပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကကိုယ့်ရဲ့သားသမီးနဲ့ပတ်သက်လို့ပေါ့နော်မနေ့ကထက်ဒီနေ့ပို့ပြီးတော့တိုးတက်လာလားမလုပ်ရဲတာကို तू စလုပ်ရဲလာပြီလား तू မသိတာတွေကို question တွေထုတ်ပြီးတော့မေးတတ်လာပြီလားတာဝန်ယူမှုရှိလာပြီလားဥပမာ तू လုပ်တဲ့အလုပ်အပေါ်မှာပေါ့နော်စူးစမ်းမှုရှိလာပြီလားပေါ့နော်အဲ့ဒီအရာတွေကိုကျွန်တော်တို့ကအဓိကနားလည်အောင်လုပ်ပေးဖို့လိုပါတယ်အမြဲတမ်းသူများနဲ့လက်ညှိုးတို့နှိုင်းယှဉ်ခြင်းအပြင်ဒီကလေးဟာပို့ပြီးတော့ပဲစိုးရွားတဲ့အခြေအနေမျိုးဘက်ကိုဥတီသွားနိုင်တယ်ဆိုတာလေကျွန်တော်တို့ research တွေအများကြီးလေ့လာသိရှိထားပြီးသားလည်းဖြစ်ပါတယ်အဲ့တော့ဒီတိုးတက်မှုလေးတွေကိုမြင်ပေးနိုင်တဲ့မိဘဆရာကျောင်းပတ်ဝန်းကျင်ရှိမှကလေးဟာကိုယုံကြည်မှုနဲ့ဆက်လက်ကြိုးစားခြင်းစိတ်ဖြစ်လာမှာပဲဖြစ်ပါတယ်အဲ့တော့ကလေးကိုသူများနဲ့မနှိုင်းယှဉ်ပါနဲ့ကိုယ့်ရဲ့မနေ့ကနဲ့ဒီနေ့ကိုပဲနှိုင်းယှဉ်ကြည့်ပေးပါစာတော်ဖို့တွေမဟုတ်ဘဲနဲ့ယုံကြည်မှုရှိတဲ့ကလေးတာဝန်ယူတတ်တဲ့ကလေးဖြစ်လာဖို့ကသူ့ရဲ့ဘဝတက်တန်းတစ်လျှောက်လုံးမှာပို့ပြီးတော့အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ AMN International School အနေနဲ့ကလေးတယောက်ချင်းစီရဲ့ကိုယ်ပိုင်တိုးတက်မှုကိုတန်ဖိုးထားပြီးတော့စာပေစီကင် character နဲ့ confidence တွေကိုအတူတူပြိုးထောင်ပေးလျက်ရှိပါတယ်အဲ့ဒါကြောင့်မလို့ဒီဗီဒီယိုကိုကြည့်နေတဲ့ဖေဖေမေမေတို့ကိုလည်းကျွန်တော်တို့ AMN International School မကွေးကနေဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ AI for Teacher စာအုပ်ကိုရေးသားတဲ့ဒိုးမောင်မောင်ဖြစ်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်